မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်ရဲ့ February 20ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်မန်စီမြို့တဲကိုစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့ကလင်းငယ်တယောက်ထိမှန်သေဆုံးခဲ့ပါတယ်။ချင်းပြည်နယ်ဟာခါမြို့မှာနိုင်ငံကူးလက်မှတ် passport လုပ်တဲ့လူငယ်ပို့ပြီးတော့များလာပြီး passport ပေါက်ဈေးကလည်းကျပ်ငွေ10သိန်းလောက်အထိရှိနေပါတယ်။သတင်းလွှာတွေထဲမှာတော့တော်လန်ရေးတပ်တွေပြန်လည်ဆုတ်ခွာခဲ့တဲ့မိုးမိတ်မြို့တဲမှာအခြေအနေတွေကဘယ်လိုရှိနေသလဲဆိုတာနဲ့ပြည်သူ့စစ်မှုထမ်းဥပဒေကြောင့်ထွက်ပြေးတိမ်းရှောင်လာတဲ့လူငယ်တွေအတွက်မွန်ပြည်ဖက်ဒရယ်ကောင်စီကဘယ်လိုကာကွယ်မှုတွေပေးသွားမှလဲဆိုတာတွေကိုနားဆင်ရဖို့ရှိပါ रे အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကချင်ပြည်နယ်မှာစီမြုပ်တဲကိုစစ်တပ်ကလည်းနဲ့ကြီးပစ်ခတ်လို့ကလေးငယ်တူထိမှန်တေဆုံးခဲ့ပြီးနောက်ထပ်မျိုးသားတဦးကတော့နှလုံးဖောက်တေဆုံးသွားတယ်လို့မန်စီမြုပ်ခန့်တွေကပြောပါတယ်မနေ့ကည9:00ဝန်းကျင်ပုံမော်မြို့အခြေဆိုင်ခလရ49တပ်ကပစ်ခတ်ခဲ့တာဖြစ်ပြီးလည်းနဲ့ကြီးကြီးကြာရောက်ပောက်ကွဲမှုကြောင့်ကလေးငယ်တူအလောင်းရှာမရတဲ့အထိအခြေအနေပြင်းထန်ခဲ့တာပါကျင်းပေါ်မြေရက်ွက်ကတင်းထောက်ဦးပရံဆန်ဆိုသူကတော့လက်နဲ့ကြီးပစ်ခတ်မှုတွင်ကြာနှလုံးဖောက်တေဆုံးသွားခဲ့ပြီးတင်းထောက်ဦးလက်ဖိုင်စော်ရော်ကလည်းကြည်ထိမှန်တန်ရာရရှိသွားတယ်လို့မြုပ်ခန့်တွေကပြောပါတယ်စစ်ကောင်စီတပ်တွေဟာမနေ့ကညမန်စီမြုပ်ထဲလက်နဲ့ကြီးခုနှလုံးထက်မနည်းပစ်ခတ်ခဲ့တာဖြစ်ပြီးတော့အဲ့ဒီလက်နဲ့ကြီးတွေဟာမြုပ်ပေါ်ရက်ွက်အပြင်ရွာတစ်ကုန်းဘက်မှာလည်းကြာရောက်ပောက်ကွဲခဲ့တာကြောင့်ဒေသခံတွေရဲ့နွားနှကောင်လည်းတေဆုံးတဲ့အပြင်နေအိမ်လေးအိမ်လည်းကြည်ထိမှန်ပျက်စီးသွားတယ်လို့ဆိုပါတယ်မန်စီမြုပ်နယ်နဲ့ပမော်မြုပ်နယ်ဟာ73မိုင်ခန့်သာရှိတာဖြစ်တဲ့အတွက်ပမော်တပ်ကနေပစ်ခတ်တဲ့လက်နဲ့ကြီးကြီးဟာမန်စီမြုပ်ထဲကြာရောက်ပောက်ကွဲခဲ့တာရှိတယ်လို့မန်စီအထိုင်တပ်စခန်းကပစ်ခတ်တဲ့လက်နဲ့ကြီးကြီးကလည်းပမော်မြုပ်နယ်ထဲမှာရှိတဲ့ကျေးရွာတွေဖက်ကြာရောက်ပောက်ကွဲတာလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီကစစ်မှုထမ်းဥပဒေအတည်ပြုပြီးတဲ့နောက်မှာချင်းပြည်နယ်ဟာခါမြို့မှာနိုင်ငံကူးလက်မှတ် passport လုပ်တဲ့လူငယ်တွေပုံများလာပြီး passport ပေါက်ဈေးကလည်းငွေကျပ်10သိန်းလောက်အထိရှိနေတယ်လို့ဒေသခံလူငယ်တွေကပြောပါတယ်ဟာခါမြို့နိုင်ငံကူးလက်မှတ်ထုတ်ပေးတဲ့ရုံးမှာနေ့စဉ်နေ့တိုင်း passport လုပ်တဲ့သူလူဦးရေ100ဝန်းကျင်လောက်အထိရှိနေပြီးအများစုကတော့လူငယ်တွေဖြစ်တယ်လို့ဆိုကြပါတယ်စစ်ကောင်စီကအရွယ်ရောက်ပြီးသူနိုင်ငံသားတိုင်းစစ်မှုထမ်းဆောင်ဖို့စင့်ခေါ်နိုင်တဲ့ဥပဒေကိုအတည်ပြုပြီးလိုက်တဲ့နောက်မှာတော့ချင်းပြည်နယ်ထဲမှာရှိတဲ့မြို့နယ်တွေတဲအတင်းအသမစစ်သားစုဆောင်မှုတွေလှုပ်လာမှာကိုစိုးရိမ်တဲ့အတွက်လူငယ်တွေအကြားနိုင်ငံခြားသွားဖို့ကြိုးစားလာသူတွေများပြားလာတာဖြစ်ပါတယ်။စီးရဲနဲ့နိုင်ငံရေးမှာအဖက်ဖက်ကအထင်အနေနဲ့စစ်တပ်က2010ခုနှစ်စစ်အစိုးရကပြဋ္ဌာန်းခဲ့တဲ့ပြည်သူ့စစ်မှုထမ်းဥပဒေကို February 10ရက်နေ့ကပြန်လည်အသက်သွင်းခဲ့တဲ့အတွက်ပြည်သူတွေအကြားမှာစိုးရိမ်မှုတွေမြင့်တက်လာတာလည်းဖြစ်ပါတယ်။ရခိုင်ပြည်နယ်မြေပုံမြုပ်နယ်ခန်းထောင်းကြီးမြို့မိလောင်မှုကြောင့်နေ25လုံးပျက်စီးခဲ့ပြီးလူပေါင်း100ကျော်အိုးမဲ့အိမ်မဲ့ဖြစ်တဲ့အတွက်သူတို့အတွက်အကူအညီတွေလိုအပ်နေတယ်လို့တရခဏ်တွေကပြောပါတယ်ကန်ထောင်ကြီးမြို့ရွာတရက်ကွက်မှာဖေဖော်ဝါရီ18ရက်နေ့နေ့လယ်တနင်္လာနေ့ခန့်တုံးကမိဖို့ချောင်ပေါ်ဆမိချောင်မိလောင်ခဲ့တာလို့ကန်ထောင်ကြီးမြို့ကမိပေးတင့်ပြည်သူတွေကူညီပေးနေတဲ့ကော်မတီဝင်တွေကပြောပါတယ်မိလောင်မှုဟာနှစ်နာရီကြာဖြစ်ပွားခဲ့ပြီးလူဦးရေ124ဦးအိုးမဲ့အိမ်မဲ့ဖြစ်သွားလို့စားတောက်နေထိုင်ရေးနဲ့ပြန်လည်ထူထောင်ရေးအတွက်ကူညီတွေလိုအပ်နေတာလို့ဆိုပါတယ်ရွာတရက်ကွက်မှာနေအိမ်900ကျော်ခန့်ရှိပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်မှာပစ္စည်းပြန်ပြီးတော့လာသေးတဲ့ဒေသခံတွေစီးနင်းလာတဲ့ကားကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်အရသား9ယောက်ထိမှန်သေဆုံးခဲ့တယ်လို့ဒီကနေ့မှပဲပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကထုတ်ပြန်ပါတယ်။မနေ့ကမနက်ပိုင်းပစ္စည်းတည်ယူဖို့ပြန်လာတဲ့ဒေသခံတွေရဲ့ကားယာဉ်တန်းကိုစီဆိုင်မြို့နယ်တစ်ဆက်တည်းမှာရှိနေတဲ့ဝါရော့ရွာနာကိုအရောက်မှစစ်ကောင်စီကလက်နက်ကြီး drone တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။လူမှုကွန်ရက်ဆာမျက်နှာမှာစီဆိုင်မြို့အတွင်းပစ္စည်းတည်ဖို့အတွက်ပြန်လာလို့ရကြောင်းတရင်ဖြန့်ဝေမှုတွေရှိနေပြီးဒါဟာတရင်တုတရင်အမားတွေသာဖြစ်တယ်လို့ဆိုကြပါတယ်။ဒါကြောင့်ပြည်သူတွေထိခိုက်နစ်နာမှုမရှိအောင် PNL ကထုတ်ပြန်တဲ့တရင်တွေကိုပဲစောင့်ကြည့်ကြဖို့ကိုပို့အုပ်မျိုးသားလွတ်မြောက်ရေးတပ်မတော် PNL ကတိုက်တွန်းထားပါတယ်။စစ်ကောင်စီကအယက်သားပြည်သူတွေကိုရန်သူအဖြစ်သတ်မှတ်ပြီးတော့တိုက်ခိုက်နေတာဟာစစ်ရာဇဝမှုလူခွင့်ရေးချိုးဖောက်မှုတွေကိုပြောင်ပြောင်တင်းတင်းကျူးလွန်နေတာဖြစ်တယ်လို့ PNL ကပြောပါတယ်။ဖေဖော်ဝါရီလ19ရက်နေ့တရက်တည်းမှာပဲစစ်ကောင်စီကစိုက်ခေါင်အရှိတ်မှာရှိတဲ့နေရာတွေကိုလေရင်3စီးနဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဟိုပုံးမြို့နယ်မဲနယ်တောင်ဒေသကိုလည်းလက်နက်ကြီးနဲ့အကြိမ်ကြီး60ကျော်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရှင်။စီမှုမထမ်းမနေရဥပဒေကြောင့်တင်းရှောင်လာတဲ့မွန်ပြည်နယ်ကလူငယ်တွေအနေနဲ့တော်လန်ရေးတပ်တွေမှဝင်ရောက်တာဝန်ယူနိုင်တယ်လို့တော်လန်ရေးအကျိုးပြုလုပ်ငန်းတွေကိုလည်းထမ်းဆောင်နိုင်ပြီးလုံခြုံရေးအနေနဲ့တပ်စွမ်းတလောက်တာဝန်ယူပေးသွားမယ်လို့မွန်ဖက်ဒရယ်ကောင်စီကအတိပေးကြေညာခဲ့ပါတယ်။မွန်ပြည်ဖက်ဒရယ်ကောင်စီကဖေဖော်ဝါရီ18ရက်နေ့မှာတဘောထားထုတ်ပြန်ခဲ့တာပါ။မွန်ပြည်ဖက်ဒရယ်ကောင်စီ MSFC အဖွဲ့ဝင် 19 ဘလဟန်တာကတင်းရှောင်လာတဲ့လူငယ်တွေကိုနေရာထိုင်ခင်းအစားအသောက်တွေကအစားတဝယ်ယူပေးတော့မှဖြစ်ပြီးနောက်ပိုင်းမှာလည်းသူတို့ရဲ့ရက်တီချက်တိုင်းလျှောက်လာနိုင်တယ်လို့တန်ရင်တိုင်းကိုပြောပါတယ်။ဒီအကြောင်းသေးစိတ်ကိုလည်းသတင်းလာတွေမှာတင်ဆက်ထားပါတယ်။ကရင်မျိုးသားအစည်းအရုံး KNU ဒူပလာယာခရိုင်ကော့ကရိတ်မြို့နယ်အတွင်းကစစ်ဘေးရှောင်တွေဟာအင်ဖက်ထိုးပြီးတော့စားဝတ်နေရဖြည့်ရှင်းနေကြရတယ်လို့ဒေသခံတွေကပြောပါတယ်စစ်ရှောင်ပြည်သူတွေဟာလက်တလောစားဝတ်နေရအဆင်ပြေဖို့အတွက်ဒေသအတွင်းမှာရာသီလိုက်ထွက်ရှိတဲ့သီးနှံနဲ့တဘာဝတောတောင်တွေကိုမိခိုပြီးနေ့စဉ်စားဝတ်နေရကိုဖြည့်ရှင်းနေရတယ်လို့အခုလိုမျိုးအင်ဖက်ကျွေတဲ့အချိန်မှာလည်းအင်ဖက်ထိုးပြီးတော့ရောင်းချပြီးငွေရှာနေကြတာဖြစ်ပါတယ်စစ်ဘေးရှောင်တွေကိုမြို့နယ်ခေါင်းဆောင်တွေကနေတဆင့်စားနပ်ရိက္ခာကူညီထောက်ပံ့မှုတွေပေးပေမဲ့လုံလောက်မှုမရှိတာကြောင့်အခုလိုမျိုးဒေသထွက်ကုန်တွေကိုလှုပ်ပြီးတော့ရောင်းချပြီးစားဝတ်နေရေးကိုဖြည့်ရှင်းနေရတာလို့ဆိုပါတယ်။တိုက်ပွဲတွေမှာစစ်ဘေးရှောင်ပြည်သူတွေရဲ့နေအိမ်ပစ္စည်းဥစ္စာတွေကလက်နက်ကြီးကြီးကြောင့်မီးလောင်ပျက်စီးမှုတွေရှိခဲ့တယ်လို့ခိုးယူဖျက်ဆီးမှုတွေလည်းရှိနေတယ်လို့စစ်ဘေးရှောင်တွေကပြောကြပါတယ်။ KNU ဒူပလာယာခရိုင်ကော့ကရိတ်မြို့နယ်အတွင်းကဒေသခံပြည်သူတွေဟာတိုက်ပွဲတွေကြောင့်လောက်ကင်စားတော့ဖို့ခက်ခဲနေကြတဲ့အပြင်လမ်းကြောင်းအခက်ခဲကြောင့်ကုန်စည်နှုန်းကလည်းအဆမတန်တက်နေလို့နေထိုင်စားတော့ရေးပို့ပြီးတော့ခက်ခဲတတ်ခက်ခဲလာနေတယ်လို့ဒေသခံပြည်သူတွေကပြောကြပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်အဆက်ကစစ်ကောင်စီတပ်တွေပြန်လည်ထိတ်ချုပ်ထားတဲ့မိုးမိတ်မြို့နယ်ထဲမှာအမြင်မသိသူတွေကအုပ်စုဖွဲ့ပြီးမြို့ထဲမှာနေအိမ်တွေကိုဖောက်ထွင်းတာပစ္စည်းတွေကိုခိုးယူတာတွေလုပ်နေတယ်လို့ဒေသခံတွေကပြောကြပါတယ်။အဲ့ဒီဘက်ကအခြေအနေအသေးစိတ်ကိုတော့ကချင်သတင်းဌာနကအမောကစူးစီးတင်ဆက်ထားပါတယ်။ကချင်လွတ်လပ်ရေးတပ်မတော်နဲ့ပူးပေါင်းတပ်ဖွဲ့တွေမိုးမိတ်မြို့သိမ်းတိုက်ပွဲဆင်နွှဲရာကနေပြန်လည်ဆုတ်ခွာခဲ့ပြီးတဲ့နောက်အခုရှိနေတဲ့အခြေအနေကိုဒေသခံတယောက်ကတော့အခုလိုပြောပါတယ်။ခိုးတဲ့လူတွေကလည်းအုပ်စုလိုက်ပြီးတော့ပိုင်ချင်နေတော့မပြောရဲတော့ဘူးလား။အဲ့လိုကြီးဖြစ်နေ။အလွာပေါင်းလုံးပါပဲအွယ်မြို့သားချင်းချင်းတော့မြို့သားချင်းချင်းတွေလည်းပါလာတော့သဝင်းတင်ရွာတွေလည်းအဲ့လိုပဲလှုပ်နေကြ။တချို့ဆိုကိုအတိမိတ်ဆွေတွေကတော့ပြန်ပြီးတော့ယူနေကြတာပေါ့ပြစ်စီတွေဆိုရင်။တရားအင်အားပြစ်စီပေါ့ဗျာ။အဲ့လိုမျိုးဒါပြင်ပစ္စည်းခိုးယူနေတဲ့သူတွေဟာပစ္စည်းယူုံတယ်မကနေအိမ်တွေကိုပါမိရှုဖျက်ဆီးတာတွေလုပ်နေပြီးအဲ့ဒီအခြေအနေကိုမိုးမိတ်မျိုးကိုထိန်းချုပ်ထားတဲ့စစ်ကောင်စီတပ်ကလည်းအရေးယူဆောင်ရွက်တာမရှိဘူးလို့ဒေသခံတွေကပြောပါတယ်လက်ရှိမျိုးတွေမှာပျက်စီးသွားတဲ့နေအိမ်တွေဟာနေအိမ်ပေါင်း900ထပ်မံရှိတယ်လို့အရသာတိတ်ဆုံးမှုဟာလည်းယာနဲ့ချီရှိနိုင်တယ်လို့ဒေသခံတွေကခန့်မှန်းပါတယ်
အဲတချို့ကြတော့လေပစ္စည်းယူပြီးမိဆုပ်သွားတာလေပေါ့ကိုရဲ့တချို့ကြတော့ကောင်းကောင်းလေးကမူရိဒါမပွားနိုင်တော့ပါဗျာကိုအိမ်ကမိလောင်သွားတယ်တဲ့ပါသွားပြီးကတခြားအိမ်ကအကောင်းလိုက်ကြတော့အဲ့အိမ်ကပြီးခဲ့တဲ့လည်းရက်၃ရက်လေးကမိဆုပ်လိုက်တာအဲ့အတန်းလေးဆိုအကုန်ပြောင်းသွားတယ်ဗျာတက်ခိုင်တာညာကြီးပါလားအကုန်လုံးအေးကျောပါစတော့ကျောပါစတော့အရင်ကတော့40ဝန်းကျင်မှာခုနပိုင်းကတော့ကျွန်တော်ထင်တာတော့100ဝန်းကျင်လောက်ရှိပါဦး။ဒီကလေးဗလာဆိုလည်းပုံစော်လေးနဲ့အောင်းလာပဲသူ။ဒါပြင်ကျွန်တော်တောင်ပိုင်းကလည်းကြည်တော်စုဆိုလည်းအဲ့ဘချမ်းဆိုလည်းကြွားလို့လာလို့ရတော့ဗလာဆိုလူသေးတော့လူသေးအလောက်နဲ့လို့လည်းရလို့ပေါ့ဗျာ။ခုနပြည့်စူတောင်းကြီးကလည်းဆိုလည်းအမနောက်လို့လည်းပဲအဲ့ဒါလည်းဆိုလည်းဘူးမလုပ်လို့မရကြွားလို့လာလို့လည်းဗျာ။ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ကာကွယ်ရေးတပ်တွေပူးပေါင်းပြီးတော့ဇန်နဝါရီလ18ရက်နေ့ကမုံမိတ်မြို့ကိုသိမ်းပိုက်ဖို့ကြိုးစားခဲ့ရာတပတ်ကြာတိုက်ပွဲဖြစ်ပြီးတဲ့နောက်တော်လိုင်းအင်အားစုတွေပြန်ဆုတ်ခွာခဲ့ကြတာဖြစ်ပါတယ်။လက်ရှိမှာတော့မုံမိတ်မြို့တွင်းနဲ့အရက်သားတချို့သာပြန်ဝင်နေထိုင်နိုင်ပြီးတော့အများစုကတော့ထွက်ပြေးတိမ်းရှောင်နေကြဆဲဖြစ်လို့မြို့တွင်းနေမြေရှင်းလင်းရေးလည်းမလုပ်နိုင်သေးပါဘူး။အရက်သားတွေကတော့မုံမိတ်မြို့အနီးကနီးစပ်ရာဘေးလွတ်ရာရွာတွေမှာထွက်ပြေးနေကြတယ်လို့ကချင်ပြည်နယ်နဲ့မန္တလေးဘက်ကလည်းထွက်ပြေးတိမ်းရှောင်နေကြပြီးတော့ထွက်ပြေးနေရတဲ့အရက်သားကလက်ရှိအချိန်ထိတောင်းတဲ့အချီရှိနေသေးတယ်လို့ပြောပါရခင်ဗျာစစ်မှုထမ်းဥပဒေကြောင့်တိမ်းရှောင်လာတဲ့မွန်ပြည်နယ်ကလူငယ်တွေအနေနဲ့တော်လှန်ရေးတပ်တွေမှဝင်ရောက်တာဝန်ယူနိုင်တယ်လို့တော်လှန်ရေးအကျိုးပြုလုပ်ငန်းတွေကိုထမ်းဆောင်နိုင်ပြီးလုံခြုံရေးအနေနဲ့တက်ဆွမ်းသလောက်တာဝန်ယူပေးသွားမယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီကအသိပေးကြေညာပါတယ်အသေးစိတ်ကိုတန်လွင်ထမ်းတင်ဌာနကအေမီဆန်ကစူးစီးထားပါတယ်ရှင်စစ်အာဏာရှင်အောင်ဦးသန်းရွှေလက်ထက်မှာပြန်ရန်ခဲ့တဲ့ပြည်သူစစ်မှုထမ်းဥပဒေကိုစစ်ကောင်စီကဖေဖော်ဝါရီ10ရက်နေ့မှာအနာတီစီရမယ်လို့ကြေညာခဲ့တဲ့ပေါ်မွန်ပြည်ဖက်ဒရယ်ကောင်စီကဖေဖော်ဝါရီလ18ရက်နေ့မှာသဘောထားထုတ်ပြန်ခဲ့တာပါနိုင်ငံအနှံ့လက်နက်ကင်ခုခံတော်လှန်မှုတွေပြင်းထန်နေချိန်စစ်စကန်တချို့နဲ့ထင်းကျုံနယ်မြေတချို့လက်လွတ်ခဲ့ရတာတွေကြုံတွေ့နေရတဲ့စစ်ကောင်စီအနေနဲ့စီးရီးရအရေးနှိမ်မှုတွေနဲ့ရင်ဆိုင်နေရချိန်ဖြစ်ပါတယ်ပြည်သူလူထုအပေါ်ချင်းချောက်ကြက်ကင်ကပြည်သူစစ်မှုထမ်းဥပဒေကိုသက်သွင်းပြီးစစ်တီအင်အားဖြည့်ဆည်းနိုင်ဖို့သူတို့ရဲ့အာဏာနဲ့ကိုကျိုးစည်းဝါးကိုအကာအကွယ်ရယူနိုင်ဖို့ပြည်သူကိုလူသားတိုင်းဖြင့်တုံးချဖို့စီမံတာဖြစ်တယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီကဆိုပါတယ်။မွန်ပြည်ဖက်ဒရယ်ကောင်စီအဖွဲ့ဝင်19ပလဟန်တာကတင်းချောင်လာတဲ့လူငယ်တွေကိုနေရထိုင်ခင်းအစားအသောက်ကစတာဝန်ယူပေးသွားမှာဖြစ်ပြီးနောက်ပိုင်းမှာသူတို့ရဲ့ယက်တီချက်တိုင်းရှောင်လန်းနိုင်တယ်လို့တန်တွေတိုင်းကပြောပါတယ်။ကျွန်တော်တို့ကိုစီကိုပထမရောက်လာရင်တော့ဗောနော်ကျွန်တော်ပထမအနေနဲ့အရေးပေါ်နေရထိုင်ခင်းပေးမယ်။နော်အရေးပေါ်နေရာထိုင်ခင်းအစားအသောက်ပေးပါတယ်အဒုတိယအနေနဲ့ကျွန်တော်တို့ဘာလုပ်လဲဆိုတော့လာတဲ့လူတွေကဘာရည်ချက်နဲ့လာတယ်လဲသူတို့သဘောထားဘယ်လိုရှိတယ်လဲဆိုတာကိုကျွန်တော်တို့စစ်စစ်မှာပေါ့နော်အကျွန်တော်တတရားနဲ့စစ်စစ်ပြီးတဲ့ခါကျတော့သူတို့ရည်ရည်တိတဲ့ခါကျရင်ထားရပါတော့သူတို့ကစစ်မှုထမ်းခြင်းလားတော်လည်းရည်စစ်မှုထမ်းခြင်းလားပေါ့နောက်စစ်မှုထမ်းရင်ဘယ်ဖွဲ့တဲ့ဝင်မလဲဥပမာ MSR ရဲ့ဖွဲ့ဝင်မလားတခြား PDF အဖွဲ့မလားကျွန်တော်တို့တည်မယ်အဲ့ဒါတည်ပြီးရင်တက်ဆိုင်ရာအဖွဲ့တွေကိုကျွန်တော်တို့ကချိတ်ဆက်ပေးမယ်အဲနောက်ဆုံးစင်ပုန်ထန်းလူဘူးလူဘူးဆိုရင်တော့ကျွန်တော်တို့ကတော့အချိန်ကာလတစ်ခုတည်မယ်အချိန်ကာလအတူတစ်ခုထိတော့နေရာတိုင်းခင်းတဲ့အစားအသောက်ကိုတာဝန်ယူပေးမယ်စစ်ကောင်စီရဲ့ပြည်သူစင်ပုန်ထန်းဥပဒေကိုပြည်သူတွေအနေနဲ့ကိုနီကိုဟန်ဆန့်ကျင်ဖို့နဲ့စစ်ကောင်စီကိုတော်လှန်နေတဲ့တိုင်းရင်းသားအင်အားစုတွေတော်လည်းဖွဲ့စည်းတွေနဲ့ပူးပေါင်းပြီးလိုအပ်တဲ့ကာကွယ်မှုတွေ၊ကူညီပံ့ပိုးမှုတွေကိုလှုပ်ဆောင်သွားဖို့တိုက်တွန်းထားပါတယ်။အာဏာရှင်စနစ်နဲ့အာဏာရှင်စနစ်မှန်သမျှအပြီးတိုင်ဖယ်ကြားရေးလက်တွဲညီညီစစ်အုပ်စုကိုအပြစ်ဖြတ်ချေမှုနိုင်မှသာပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်လုံခြုံမှုနဲ့လွတ်လပ်မှုရရှိနိုင်မယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီကဆိုပါတယ်။မြန်မာစစ်တပ်ကစစ်မှုထမ်းဥပဒေကိုတင်းကျပ်အသက်သွင်းအကောင့်ထွက်ဖို့ရမှာအထောက်အကူပြုသူမှန်သမျှနဲ့သက်ဆိုင်ရာဖွဲ့စည်းစင်းစင်းကိုစစ်ရာဇဝတ်မှုကျွလွန်တဲ့ဤသူရန်သူတွေဖြစ်သမှတ်ပြီးပြင်းထန်ထိရောက်စွာရေးယူသွားမယ်လို့ထုတ်ပြန်ကြမှာဖော်ပြပါတယ်။မွန်ပြည်ဖက်ဒရယ်ကောင်စီကတော့စစ်မှုထမ်းဥပဒေကြောင့်ရွေရောက်ပြီးသူတွေအနေနဲ့စစ်ကောင်စီကိုတော်လှန်နေကြတဲ့တော်လှန်ရေးအင်အားစုတွေနဲ့အတူတကွပူးပေါင်းတော့ကြဖို့တိုက်တွန်းထားပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။